ဒကာဝရင်လာရောက်သောရောင်သမားများဖုန်းကုမ္ပဏီမှရောင်သမားတယောက်သည်ခူးဆေးဤအိမ်ဒကာကိုခောက်၍ပေးဆောင်ရာတယ်လီဖုန်းစင်းကိုတောင်း၍ကြည့်ပါသည်။ အယောက်သမားသည်၎င်းတယ်လီဖုန်းကုမ္ပဏီမှတက်တာသောနှုန်းကိုပြောပါသည်။သူသည်ခူစီအားအချိန်ကာလချုပ်ဆိုသတ်မှတ်၍လက်ပတ်ထိုးစေပါသည်။တလကျော်သောအခါခူစီသည်သူမ၏မူလဖုန်းကုမ္ပဏီမှတယ်လီဖုန်းဖြတ်တောက်မှုနှင့်ခြားကုမ္ပဏီတို့ရွှေ့ပြောင်းမှုများအတွက်ဝန်ဆောင်ခန်းနှင့်ဖုန်းကုမ္ပဏီအသစ်မှ ဆက်သွယ်တပ်ဆင်ခါများပေးဆောင်ရမြယောက်ရှိလာပါသည်။ကုမ္ပဏီအသစ်မှဖုန်းခေါ်ကအချို့ကိုအနည်းငယ်တက်တာစေတော်လဲတယ်လီဖုန်းလိုင်းနှင့်ဝန်ဆောင်ကားတို့သည်ဈေးနှုန်းမြင့်မားသည်နောက်ဆုံး၌ခူစီသည်တယ်လီဖုန်းကုမ္ပဏီအသစ်အတွက်များစွာပုံမှုတွေပေးလိုက်ရပါသည်။တင်းဒီစာရွက်ပေါ်တွင်ဘယ်သောအခါမှ အချိန်ကာလချုပ်ဆိုတတ်မှတ်၍လက်မှတ်မထိုးပါနှင့်ငွေကြေးဆိုင်ရာအကြံပေးပုဂ္ဂိုလ်မှကုမ္ပဏီအသစ်နှင့်အချိန်ကာလတတ်မှတ်၍အမှန်တကယ်ငွေကြေးသက်သာရန်ဆောင်ရွက်ပေးပါလိမ့်မည်။အမှန်တကယ်နားမလည်ပဲဘယ်တော့မှလက်မှတ်မထိုးပါနှင့်တကားဝအယောက်သမားများနှင့်အချိန်ကာလတတ်မှတ်ချုပ်ဆိုသောအရာများအားဆယ်ရက်အတွင်းပယ်ဖြတ်နိုင်ပါသည်။ အယောက်သမားလက်ပပြောဆိုသောအရာအချို့ကိုနားမလည်ခဲ့သောအချိန်ကာလချုပ်ဆိုမှုကိုမပြုလုပ်ရပါ။တရားဝင်အကြံပေးဌာနသို့သွားရောက်၍ဤဖြစ်ပျက်ကိုပြောပြပြီးအကြံဉာဏ်ယူပါ။တင်ဤတကားဝတွင်အယောက်သမားများနှင့်စကားမပြောလိုခဲ့သောတကားနာတွင်တကားမခောက်ပါနှင့်ဟူသောစာရွက်ကိုကထားခြင်းဖြင့်အယောက်သမားသည် Consumer Action Law Center 03962963300 Dobaho 13008 1020 Do Akame Kosu Naidi www.consumeraction.org.au Community Legal Center 03-9652-1500 www.communitylaw.org.au အကယ်၍တင်လိုအပ်ခဲ့လင်းစကားပြန်တောင်းဆိုနိုင်ပါသည်။